မင်္ဂလာပါလို့မရှင်စန္ဒီခါစက်တံဝန်ချိန်လေးချက်ပြမယ်။အရန်စောက်ကောင်းနိုင်အတွက်ကြောင့်မလို့ကျွန်မဒီမှာလုံကြီးလေးကိုမျှဝေသွားမှာဖြစ်ပါတယ်။စက်တံမန်အခု20ပါ။အဲ့တဲကိုစားထည့်တယ်။တင်းတင်းချာချာလက်နဲ့တိုက်ချုပ်ပြီးတော့ကျွန်မစေးပါတယ်။ကျွန်မတို့ဈေးကနေဝယ်လာတဲ့အသားငားတွေဆိုရင်တော့အကောင်းဆုံးကတော့စားနဲ့အရင်တိုက်ချုပ်စေးပြီးမှသာအသုံးပြုတာပို့ပြီးတော့တင့်တော်တယ်။ဘာမှမဆိုရင်ကဥရှိမယ်။တချို့သားတွေကတရှိခန့်နေရှိတယ်ရှင်။ဒီချက်တောင်မှန်လေးကိုတော့ကျွန်မကပဲငံမြိုင်အပြစ်ဒဇွန်ထည့်ပါတယ်ရှင်။ပြီးတော့အရာသာမုံမှာစက်သားမုံသမင်းစားစုံရဲ့လေးပုံတစ်ပုံထည့်ပါတယ်စားသမင်းစားစုံရဲ့6ပုံတစ်ပုံခန့်ကျွန်မထည့်ပြီးတော့တည်တည်ချာချာနေနှက်ထားပါမယ်ရှင်ဖဲငမြိုင်အပြစ်ကတော့အရာသာရဲ့အယောင်ရဲ့အဲ့အတွက်ကိုကျွန်မအသုံးပြုသွားတာဖြစ်ပါတယ်ရှင်အယောင်နဲ့ညို့ညို့လေးမှသာစားကောင်းနေရှင်စပြီးတော့တည်ပါမယ်အိုးလေးကိုကျွန်မစီထည့်ပါတယ်ရှင်စီပေါ်အောင်ဆောက်ပါမယ်အချိုးကြီးပဲမဟုတ်ပဲနဲ့အဆက်မွှေးမွှေးလေးရရှိရန်အတွက်ကျက်သွမျိုးနဲ့ငရုတ်သီးမဲ့ကိုထည့်ပြီးတော့စီတက်လိုက်ပါတယ်ကျက်သွမျိုးနဲ့ငရုတ်သီးမဲ့ထည့်ပြီးတော့မွှေးလာတဲ့အနေအထားဆိုရင်တော့ကျမကသူ့တဲ့ကိုပထမနှက်ထားတဲ့ကျက်တောင်မန်လေးကိုထည့်လိုက်ပါတယ်ကျက်တောင်မန်နေထဲ့မိသွားတာနဲ့အပေါ်ရန်တင်းဒီထီကျမဒီမှာမှွေပေးပါရစေ။ဒီမှာကကျမရေလုံးဝမထည့်ပါဘူး။ရေအစားကိုကြံရေထည့်မှဖြစ်ပါတယ်။တချို့ကဒီနေရာမှာကိုကာကိုလာထည့်ပြီးတော့လည်းချက်တက်လေးရှိပါတယ်။ဒီကျက်တောင်မန်ချက်နည်းကသမင်းနဲ့လည်းတွဲစားလို့ရတယ်။အမီးဖြစ်လည်းအသုံးပြုလို့ရပါတယ်ရှင်။တေယောစတိုင်လေးဖြစ်တာမို့လို့ကျမကတော့ကြံရည်လေးအသုံးပြုပါမယ်။ကြံရည်က240mm ရှိပါတယ်။ကျမ desk ကဝယ်ပါတယ်။ဒီလိုဘူးလေးပါရှင်။ကျက်တောင်မန်လေးတွေကို15မိနစ်လောက်ကျမအပေါ်ရန်လေးတွေတင်းပြီးတော့ခပ်ပွပွလေးနေထိုင်ရောက်တည်တည်တည်လိုက်ပါတယ်ရှင်။အဲ့လိုမျိုးဖြစ်လာတဲ့အနေအထားဆိုရင်တော့ကျမကသူ့တဲကိုပထမဖောက်ထားတဲ့ကြံရည်ကိုထည့်လိုက်ပါတယ်။ကြံရည်က240mm ပဲရှိပါတယ်ရှင်။ကျက်တောင်မန်ကအခု20ပါရှင်။ထို့နောက်မှာတော့ကျမကကြံရည်ကုန်ဒီအထိဒီမှာအိုးကိုတည်ပါမယ်။ကြံရည်ဘူးလေးပြပေးပါလို့မပြောခင်ကျမကြံရည်ဘူးလေးပြပေးလိုက်ပါရနော်။ Tesco မှာရှိပါတယ်။ဒီအိုးလေးကိုနောက်မိနစ်20လောက်ကျမတည်မယ်။မိနစ်20မိနစ်15မိနစ်လောက်ဆိုရင်ရေကခန်းစားပြူလာပြီ။ရေလုံးဝခန်းသွားတဲ့အနေအထားရောက်တည်အထိတည်ပါတယ်။ကြက်တောင်မန်နဲ့လေဒီကြံရည်လေးတွေဝင်သွားမယ်ကျက်တောင်မန်ကလည်းမှွေးပြီးဝလာတဲ့အနေအထားဆိုရင်တော့ကျမတို့ပကံလေးကိုထည့်ပြီးအပေါ်ကနေပြီးတော့ကျက်သွမ်းမိတ်ကလေးတွေကိုညှက်ထည့်လှိဖြက်ပြီးထည့်ရပါပြီရှင်အရသာကချိုးရယ်ဆက်တယ်ရှင်ဘာလို့လဲဆိုတော့ငုံသီးမှက်ပါလို့ဖြစ်ပါတယ်ရှင်လိုက်လှုပ်ဆက်ကြည့်ပါကြံရည်နေရာမှာခုတ်အချိုကြီးလေးတုံးပြီးတော့လှုပ်ဆက်နိုင်ပါတယ် Thank you ပါ